သမီးလေးကဟိုအမှုပညာနဲ့ပတ်သက်လို့အရင်ကြီးလေဟိုဆန္ဒပြပြတဲ့ပုံစံမျိုးဟိုဗီဇာတရားပြင်းထန်တာမျိုးသိပ်မတွေ့ရသူတို့လှုပ်ရှင်တယ်ဆိုလို့ရှိရင်တော့သူတို့ကတားဖို့မရှိပါဘူးကျွန်တော်တို့ရဲ့မိဘတွေကလည်းကျွန်တော်တို့အပေါ်မှာဘာတစ်ခုမှတားပြစ်ခဲ့တာမျိုးမရှိဘူးအရာအလုံးလွတ်လပ်ခွင့်ပေးခဲ့တယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါလေးကိုအရန်မိဘတွေကိုကျေးဇူးတင်တယ်အရာအလုံးကိုကျွန်တော်ကိုယ်တိုင်ဆုံးဖြတ်ခဲ့ရလို့လေအားကြောင့်မို့တားနဲ့သမီးကိုလည်းသူတို့ရဲ့ဆုံးဖြတ်ပိုင်ခွင့်ကိုကျွန်တော်ကအပြည့်အဝပေးမှာပေါ့နော်ဆိုတော့ဟိုပါပေါ့တခါကျတော့ဟိုမားမကြောက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဝင်ပြီးတော့တားဆုံးဖြတ်ပေးလို့မရဘူးဘာလို့လဲဆိုတော့โอ้เลยแจ็คมาเลยแจ็คมาရဲ့ဗီဒီယိုလေးတွေကြည့်ရကျွန်တော်တအားသဘောကျတယ်လူဆိုတာမမှားဖို့ဟိုလူတာမဟုတ်ဘူးလေလုံလောက်အောင်မှားဖို့လူတာလေသူကလုံလောက်အောင်မှားပြီးတော့မှအဲ့လူကထိတ်ဆုံးရောက်နေအောင်ကြိုးစားနိုင်တာလေသူကမမှားဘူးဆိုတဲ့လူမရှိဘူးလေလုံလောက်အောင်မှားရမယ်ဆိုသူတို့ကိုဆုံးဖြတ်ခွင့်ပေးဖို့ပေးရမယ်အဲ့သူတို့မှားသွားတော့မှဩဒါကမှားသွားရင်ငါသင်ခန်းစာတစ်ခုရောက်သွားရင်အဲ့သင်ခန်းစာတန်ဖိုးဖြတ်လို့မရဘူးလေသူအတိတ်ကမှဆွဲသွားတာဆိုတော့ကျွန်တော်ကအဲ့လုံလောက်တဲ့ဆုံးဖြတ်ချက်လေးတွေသူတို့ပေးมาပေါ့เนาะကျွန်တော်တို့ကဝင်ပြီးဟိုဟာမလုပ်အောင်ဒီဟာမလုပ်အောင်ဝင်ပြီးဆုံးဖြတ်ပေးတာမျိုးတော့ကျွန်တော်တို့မလုပ်ဖြစ်ဘူးကျွန်တော်ကတော့ဘာကြီးဖြစ်စေချင်တယ်တော့ဘာကြီးမျော်လင့်နေရတော့အဲ့လိုပြောတော့မဟုတ်ဘူးကျွန်တော်တို့ဘက်ကနေပြီးတော့အတက်နိုင်သမျှပံ့ပိုးနိုင်သမျှအားလုံးပံ့ပိုးပေးမယ်ပေါ့เนาะဟိုသူတို့ဘာဖြစ်ချင်တာလဲဘာလုပ်ချင်တာလဲပံ့ပိုးပေးမယ်ဖြစ်တာတွေမဖြစ်တာတွေအားလုံးကတော့အရာအားလုံးကကံတရားပဲလीကျွန်တော်တို့လည်းမတက်နိုင်ဘူးပေါ့เนาะဘာကြီးပဲဖြစ်ရမယ်ဘာကြီးလို့ဖြစ်ရမယ်အဲ့လိုမျိုးလင်းထားတာမျိုးတော့မရှိပါဘူးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆက်ပြီးတော့လည်းအားပေးကြပါဦးအကောင်းဆုံးဖြစ်အောင်လည်းဆက်ပြီးတော့ကြိုးစားပါမယ်လို့